ပါဠိတက္ကသိုလ်၏ဆရာတော်ကြီးဒေါက်တာရှင်နန္ဒကကြွရောက်လာပြီးဖြစ်ပါသောကြောင့်ဆရာတော်ကြီးသီလဂုဏ်၊သမာဓိဂုဏ်၊ပညာဂုဏ်တို့ကိုရည်မှန်းပြီးလက်ဆက်ပြထိတ်မှမိုး၍ရှ िख ိုးပူဇော်ကတော်ကြပါယံလေးစားယူသေးစွာပန်ကြားအပ်ပါသည်ခမညာယနေ့မြမာတက္ကရေ1383ခုကဆုံလာစုတ်10ရက်ခရစ်တက္ကရေ2022ခုနှစ်မေလအဇွန်လ4ရက်တောက်ကြနေ၌ဤကဲ့ဒေသနာနှင့်ဓမ္မပဒလေးလာမှုသင်တန်းဤ58ရက်မြောက်နေ့သင်တန်းအားဆရာတော်ကြီးအားမူထားပြီးနမောတတ္တ3ဉ္ဉ္ဉ္ရွတ်ဆို၍ဖျားကတော့ဖွင့်လှစ်ပေးတော်မူကြပါယံလေးမြတ်ယူသေးစွာလျှောက်ထားပန်ကြားအပ်ပါသည်ဖျားနမောတတ္တာရောအတောဘဝတောသဟာရမောဓမ္မာသမ္မာနမောတတ္တာနမောတတ္တာဘဝတောဘဝတောအရဟတောသမ္မာတတ္တာသာနမောတတ္တာဘဂဝတ္တောအရဟတောဒီနေ့သင်္ကီတိတုတ်ကိုဆက်ပြီးတော့လေ့လာကြမှာဖြစ်ပါတယ်သင်္ကီတိတုတ်အဋ္ဌိခေါ်အာဟုသောဒေနဘဂဝတာဇာနတပတ္တအရရသမ္မသမ္ဗုဒ္ဓေနနဝဓမ္မသမ္မတ္တကတာတထသဗ္ဗေဝသင်္ဃာဟိတပံအရဟိတဒုက္ခဒေဝမနုဿာနံဆိုတော့ပိုကူးမြောက်တရားတွေကိုဟောပါတယ်ပိုကူးမြောက်တရားတွေကိုဟောတဲ့အခါမှာအဲ့ပိုကူးမြောက်ပထမဆုံးဘာတရားဟောလဲဆိုတော့နဝအာကတဝုသူနီတဲ့ယံညိုးဖွဲ့တဲ့တရားကိုမျိုးဟောပါရညဘွယ်တရားကိုပြောပါတော့လို့ဆိုတော့အနတ္ထမေအစရိအာဂါဒံပန္တိသူရရညဘွယ်ရဆိုရင်မိမိရဲ့အကျိုးကျေးဇူးမဲ့ကိုဒီလူကပြုလုပ်နေတဲ့လူပစ္စုပန်ပေါ့မိမိရဲ့အကျိုးကျေးဇူးမဲ့ကိုဒီလူကပြုလုပ်ခဲ့ပူတဲ့လူဒီလူကငါရဲ့အကျိုးကျေးဇူးမဲ့ကိုနောင်ဝင်တဲ့ပြုလုပ်အောင်မှာပဲဆိုတဲ့၃မျိုးပေါ့နော်မိမိနဲ့ဆက်လို့အတိတ်နာကပစ္စုပန်မှာမိမိရဲ့အကျိုးစီးပွားကိုအကျိုးစီးပွားမဲ့ကိုပြုလုပ်တဲ့လူပေါ်မှာရံညှိုးဖွဲ့တာ။နောက်မိမိနဲ့သက်ဆိုင်တဲ့မိမိကိုယ်တိုင်မဟုတ်ပေမဲ့လို့ပိယတမေမနာပတ္တငါရှိခင်မြန်နိုးအပ်တဲ့ပုဂ္ဂိုလ်တူဦးဦးရဲ့အားလည်းဖြစ်ဖြစ်မဲ့သမီးလည်းဖြစ်ဖြစ်မဲ့ဇနီးလည်းဖြစ်ဖြစ်မဲ့ဆရာသမားလည်းဖြစ်မဲ့မိမိခိုင်းလည်းဖြစ်မဲ့မိမိတိုင်းပြည်လည်းဖြစ်ဖြစ်မဲ့ပေါ့နော်အဲ့လိုတခုခုရဲ့အကျိုးစီးပွားမဲ့ကိုအရင်တော့လည်းလုပ်ခဲ့တဲ့ကူလည်းလုပ်နေစေနောက်လည်းလုပ်ပါလေဦးမဲဆိုပြီးတော့ရံညိုးဖွဲ့တာတစ်မျိုးတဲ့အတိတ်နာကပစ္စုပန်မှာရံညိုးဖွဲ့တာအဲ့လိုမှမဟုတ်မိမိရဲ့ရံသူပေါ့မိမိနဲ့မတက်တဲ့လူကိုသင်ပင်ပြီးတော့မိမိမတက်တဲ့လူရဲ့အကျိုးကိုဆောင်ရွက်နေစေဆောင်ရွက်ခဲ့လိမ့်မယ်ဆောင်ရွက်ခဲ့ဘူးသူဆောင်ရွက်လက်တန်းဆိုပြီးတော့အဲ့ဒီလိုအာဂါဒဝုဒ္ဓပိုးပါရှိပါတယ်တဲ့အာဂရဝုဒ္ဓပိုးပါးကိုနမကိုးကူးမြောက်တယ်မှာပထမဆုံးအနေနဲ့အဲ့ဒါမတ်သားစရာအနေနဲ့ရံညိုးဖွဲ့ဒီကိုးဒီပေါ့မိမိနဲ့ဆက်လို့၃မျိုးမိမိရဲ့မိတ်ဆွေရဲ့အကျိုးစီးပွားမဲ့ကိုပြုရတဲ့ပတ်သက်လို့၃မျိုးမိမိရဲ့ရံသူရဲ့အကျိုးစီးပွားမဲ့ကိုအမိမရှိရသူရဲ့အကျိုးစီးပွားရှိတာကိုပြုတဲ့လူရဲ့၃မျိုးဆိုပြီး၉မျိုးရှိပါလေ။အဲ့လိုနည်းနည်းအပြင်ဒေါသတွေကထပ်တတ်တယ်လေ။ဒေါသထာနည်း၉မျိုးကိုပြောပြပါ။ဒေါသပယ်နည်း၉မျိုးလည်းပြောမှတ်သားပါလိမ့်မယ်။ဒေါသပယ်နည်း၉နည်းကပါလဲလို့ဆိုတော့ဟမ်ငါရဲ့နော်ငါတငယ်ချင်းငါရဲ့အကျိုးစီးပွားကိုဒီလူကအတိတ်ကလည်းလုပ်ခဲ့ပြီအခုလည်းလုပ်နေစေအနာဂတ်မှာလည်းလုပ်မယ်
ငါတငယ်ချင်းငါရှိခင်မိမိရသူရဲ့အကျိုးစီးပွားမဲ့ဟူလဲလုံနေစေအရင်တော့ကတော့ဒုက္ခပြည့်တယ်။နောင်လဲဆက်လုပ်ပါလိမ့်မယ်။မိမိမရှင်းတဲ့အတူရဲ့မိမိကျန်သူရဲ့ပေါ့နော်။မိမိမရှင်းတဲ့အတူရဲ့အကျိုးစီးပွားကိုအခုလုံနေစေနောင်လဲပဲလုပ်ပါလိမ့်မယ်။အရင်တော့ကတော့ဒုက္ခပြည့်တယ်ဆိုပြီးတော့အဲ့လိုကိုမျိုးအပေါ်မှာအာဂါဒပတိဝိနေယ အကတာစိတ်ကိုပယ်ဖြောင်းမယ်ဆိုရင်ဘယ်လိုစိတ်မျိုးထားပြီးပယ်ဖြောင်းမလဲ။တန်ကုတ္တထလဗ္ဗာတိတန်ကုတ္တထလဗ္ဗာတချို့လူတွေကနော်မိမိရဲ့အကျိုးစီးပွားမဲ့ကိုလုပ်တာမိမိရဲ့ချစ်ခင်တဲ့လူရဲ့အကျိုးစီးပွားမဲ့ကိုလုပ်နေလုပ်နေတာလုပ်ခဲ့တာလုပ်လိမ့်မယ်။ မိမိမင်းမင်းရဲ့လူရဲ့အကျိုးစီးအရှိတာကိုပူးပေါင်းဆောင်ပြီးတော့လုပ်နေတာလုပ်ခဲ့တာလုပ်လိမ့်မယ်အဲ့လိုလုပ်နေတော့ကိုကနေပြောဒီလိုမျိုးဆိုးသွမ်းတဲ့လူတွေရဲ့တုပ်ရက်တွေကိုတခါတည်းကကိုပယ်မျက်နှာစွမ်းရှိတယ်တခါတည်းကိုကသူ့ပေါ်မှာမေတ္တာနဲ့လည်းအနံ့ယူကောင်းယူနိုင်မယ်ကရုဏာနဲ့လည်းအနံ့ယူကောင်းယူနိုင်မယ်ပုရိဒါနဲ့လည်းအနံ့ယူကောင်းယူနိုင်မယ်ဥပေက္ခာနဲ့လည်
တွေပေါ်မှာနှွမ်းမိုးနိုင်တော့တဲ့ပါဝါမရှိဘူးဒီလိုလူစုတွေကအတ္တိကိစ္စဖျားချွတ်တော့လဲကြွ့ရှင်မှာကြွ့အတ္တိကိစ္စနေရီယောကနေရီကောကပ်ပါတော့လဲမြတ်စွာဘုရားကဟောလို့တောင်းမှာကဘာပတ်လုံးငရဲမှာရောက်မဲ့လူတွေငရဲမှာကဘာပတ်လုံးတီမဲ့လူတွေအတ္တိကိစ္စစေးမမီတော့တဲ့လူတွေအများကြီးသိမမိမိတော့မိမိကိုဒုက္ခပေးတဲ့လူတွေပေါ့နော်အဲ့ဒါအဲ့လိုဖြစ်နေရင်ဘယ်လိုစိတ်ကူးအပေါ့အောင်လဲကို့မှာအကုသို့မဖြစ်အောင်ခြေကဆိုးလို့အခုဆိုးပါလေအခုဆိုးတော့ဆိုးပါလိမ့်မယ်ဒီလူတွေကတော့ခြေတော့ကလည်းဆိုးခဲ့တဲ့လူတွေပဲအခုလည်းဆိုးတော့နေတဲ့ပုံစံတွေပဲတောင်းလည်းဆိုးမဲ့ပုံစံတွေပဲသူ့မှာဆိုးနေတဲ့အဆိုးတရားတွေမကောင်းတဲ့တရားတွေကိုငါစီတံတော့မရောက်အောင်လုပ်မှာပဲဆိုပြောအဲ့လိုစင်မျိုးမွေးနိုင်ရင်တော့မိမိရဲ့ဒေါသကိုမျိုးတနည်းနည်းပယ်ဖြောင်းနိုင်စွာရှိပါလားပါလိမ့်မယ်တဲ့ဒါကြောင့်ဒေါသပယ်နည်းကိုမျိုးလည်းပြောပါနောက်တစ်ခါတတဝါဒကိုမျိုးတတဝါဒကိုမျိုးဆိုတာတတဝါဒရဲ့တည်နေတဲ့ပုံစံကိုမျိုးဒါကတော့အာခွန်ပိုင်းခြားသိရတဲ့တရားပေါ့နော်။နဝတ္တတ္တကာယ။နာနတ္တကာယနန္ဒရသိညိနောတဲ့။လူတွေကတယောက်နဲ့တယောက်ခန္ဓာကိုယ်ဖွဲ့စည်းပုံမတူတချို့က၈ပေ၉ပေတချို့က၇ပေ၂ပေ၃ပေနန္ဒတ္တကာယတချို့ကခြူတယ်မဲတယ်ညိုတယ်စသည်ပေါ့နော်။နန္ဒတ္တကာယနန္ဒရသိညိနောသင်ညာတော့ဒေသနာမတ္တအပြည့်ဆိုတာပါ။စိတ်အတွေးခေါ်တွေအယူဆတွေယုံကြည်မှုတွေအဆုံးဖြတ်ချက်တွေလိုက်နာမှုတွေကမတူဒါကြောင့်ပြောတာလူတွေနဲ့တွေပဲနန္ဒတ္တကရနန္ဒတ္တိညီတော့ဆိုပုံကူတစ်မျိုးရှိတယ်အချို့သောလူတွေအချို့သောနတ်တွေဟာနန္ဒတ္တကရနန္ဒတ္တိညီအချို့သောနတ်တွေကနန္ဒတ္တကရဧကတ္တတိညီတော့အချို့သောဆိုတဲ့မြမကာယိကတေဝသူတို့ကမြမတွေကမတူဥပမာမြမဇန်သုံးပုံပေါ့မြမပါဠိပြဇာမြမပုရောဟိတမဟာမြမပရိဒါဘာအပမနာအဘဒရာပုဇမဘုံက20ရှိတော့အဲ့ဒီဇမဘုံမှာရှိနေတဲ့ဇမတွေပေါ့ဇမကာယိကဇမတွေကခန္ဓာကိုယ်ကတော်ရောက်နေတဲ့အောင်မတူနဲ့တဲ့ဘာနဲ့တပါမတူဒါပေမဲ့သူတို့ရဲ့နေပုံထိုင်မှုကဇန်နေနဲ့ပထမဇန်ဒုတိယဇန်တတိယဇန်သုံးပုံဒီပုံတွေမှာနေတဲ့ပုံကိုယ်တွေကခန္ဓာကိုယ်ကွဲပြားပြီးမဲ့ဇန်နေနဲ့ကြတော့ပရမဇံပုံ3ပုံဒုတိယဇံ3ပုံတတိယဇံ3ပုံသုတဇံ3ပုံအဲ့လိုနေကြတော့ဇံနေနဲ့ကိုတူညီတဲ့အတွက်သူ့ကိုဧကတ္တတင်ကြီးလို့ခေါ်တယ်ဒီလိုပုဂ္ဂိုလ်တွေရာလဲတစ်မျိုးရှိပါတယ်တစ်မျိုးကဧကတ္တကာယနန္ဒတ္တတင်ကြီးအာဘဒရာပြမရီဆိုရင်ခန္ဓာကိုယ်ကအတူပဲဒါပေမဲ့ဒီဇံစိတ်ကကွဲပြားတယ်အာဘဒရာပြမရီမှားပြီနံပါတ်3နံပါတ်4ဧကတ္တကာယဧကတ္တတင်ကြီးတော့ရုပ်ရည်ရောအကုန်လုံးတူတယ်စိတ်ထားစိတ်ပေါ်ဇန်စိတ်တွေရောအကုန်တူတာကသူပကိဏပြမနောက်တစ်ခါအတ္တဉ္ဇဉ်တော့အပရိတံဝိတော့ခံစားချက်ကင်းမဲ့တဲ့ဒ
ယုတ်တုံးယုတ်တုံးငပြောတုံးကြီးလို့တစ်တုံးတစ်ဆွေးတုံးကြီးလို့အတ္တဉ္ဇောအပိတံဉ္ဇောပုဂ္ဂိုလ်ရအတ္တညတတပုဂ္ဂိုလ်တင်ညတင်ညာမရှိတဲ့ပုဂ္ဂိုလ်တင်ညာဆိုတာဘာတင်ညာသင်္ခါရဝိညာဉ်ဘာမှမရှိပါဘူးဝေဒနာအားဖြင့်လာတင်ညာမရှိဘူးလို့ဆိုတာဝေဒနာလည်းခံစားချက်လည်းမရှိဘူးအဲတင်ညာလည်းမရှိဘူးသင်္ခါရလည်းမရှိဘူးဝိညာဏလည်းတန်တရား၄ပါးလုံးမရှိတာအတ္တညာတတ္တနောက်တော့အာကင်စဉ္ညာယနာပုဂ္ဂိုလ်အာဂတနိစ္ဆယနာပုဂ္ဂိုလ်အနန္တအာဂတနော်အာဂတကိုကျော်လွန်အနန္တကာတကိုကျော်လွန်တဲ့အာဂတနိစ္ဆယနာပုဂ္ဂိုလ်နောက်တကဝိညာဉ်ဉ္ဇာဏတရောအနန္တဝိညာဉ်ဝိညာဉ်ကိုအဆုံးမများမရှိတဲ့ဝိညာဉ်အောင်ပြုနောက်အာကိစဉ္ညာယရဏပုဂ္ဂိုလ်နတ္ထိကိဉ္စီကိုကျော်လွန်သွားတာနောက်နေဝသဉ္ညာစဉ္ညာပုဂ္ဂိုလ်တပ္ပတောအာကိစဉ္ညာရဏသမတိကမှာဆိုပြီးအဲ့လိုပုဂ္ဂိုလ်ပုံမျိုးရှိတယ်ဒီနည်းအပြင်30ပုံမှာရှိနေတဲ့နော်ပယ်လေးပါနောက်ဒီလူပြည်နဲ့အော်နတ်ပြည်လျှောက်ထညမပြည်20ဒီဘုံ30ဘုံမှာရှိနေတဲ့ပုဂ္ဂိုလ်တ attva တွေကိုနာမည်မဲ့ပေးလိုက်တာပေါ့နန္ဒကာယနန္ဒတင်ကြီးနန္ဒကာယဧကတတင်ကြီးဧကတကာယနန္ဒတင်ကြီးဧကတကာဧကတတင်ကြီးနောက်အတင်ကြီးနောအပရိတံပိဝေဒီနောအာဂတနိစ္ဆယရဏဝိညာဉ်နိစ္ဆယရဏအာကိစဉ္ညာရဏနေဝသဉ္ညာသဉ္ညာနာဆိုပြီးတော့ဒီ6မျိုးခွဲပြီးမဲ့ပေး31ကို6မျိုးနဲ့လျှောက်ပြလိုက်အဲ့ဒါလည်းမဆုတမျိုးပါနောက်တကားအရာဟိုနောအိုးမျိုးဒါတွေကိုပိုင်းခြားသိရမယ်ဘုသူရအဖြစ်ဖြစ်မှာပေါ့နော်နောက်တကားနောအခဏအတမယဗြဟ္မစီယဝါတာယမြင့်မြတ်သောအကျင့်ကိုကျင့်ဖို့ရာအခွင့်အရေးမရှိတဲ့ပုံကိုယ်လေးနော်အဲ့လိုမျိုးအဲ့လိုအခွင့်အရေးမရှိတဲ့ပုဂ္ဂိုလ်ကလည်းကိုယ်ဦးရှိတယ်တဲ့။ဘယ်သူတွေတုံးဆိုတော့မြတ်စွာဘုရားကြီးမှာလူသားကောင်းကျိုးအတွက်မြတ်စွာဘုရားကြီးပြွင့်လို့ပေါ်ပေါလာတယ်လူသားကောင်းကျိုးအတွက်ကျင့်စဉ်အမှန်တွေထွန်းကားနေတယ်။နော်အဲ့ဒီလိုအချိန်မျိုးမှာသူကငရဲရောက်နေတယ်တစ်ကနှစ်ကသရေဆန်ဖြစ်နေတယ်သုံးကပစ်ရိတ်တာဖြစ်နေတယ်နော်လေရအတုရကေဖြစ်နေတယ်။နောက်အသက်ရှိတဲ့သတ္တဝါကြီးဖြစ်နေတယ်ငါ။နမ၆ကဘုရားတရားတန်ခါမထွန်းကားတဲ့နေရာရောက်နေတယ်ပိဿန္တိမှာဇနပရိပိဿာတော့မိလက်ခေသူတွေပါပါသေးတာ။နောက်တစ်ခါသုံးမောင်းရသောနမခွန်ကဘုရားတရားတန်ခါထွန်းကားတဲ့မေဇိမတ်ဒေသမှာမွေးပွားစေအောင်တော့သူမိစ္ဆာဒိဋ္ဌိဖြစ်နေတယ်တဲ့။နောက်တစ်ခါမဇ္ဈိမမဇ္ဈာတိဖြစ်နေတဲ့လူကောင်းကြီးပဲမဇ္ဈာတိဖြစ်နေ။နောက်တစ်ခါမဇ္ဈိမဒေသဘုရားပွင့်တဲ့ဒေသမှာမွေးပွားစေအောင်တော့သူဟာဟိုကပေါ့စွမ်းရည်မရှိဘူးပေါ့စွမ်းရည်မရှိဘူးဆိုတာဒုတ်ပညာဇလဧလမှုကဆိုတာသူကတရားသူသိနိုင်တဲ့စွမ်းရည်မရှိဘူးဖြစ်နေတယ်။အဲ့လိုပုံကိုယ်တွေကဒါပေမဲ့တခါတရံကြလို့ရှိရင်တဲ့စွမ်းရည်တော်ရှိနေတယ်လူကနောက်ဒါမှကိုမျိုးကစွမ်းရည်တော်ရှိနေတယ်ဒါပေမဲ့ဘုရားအဲ့မှာပုံပွင့်မှုဖြစ်နေတော့လူတွေပြောပြောနေတဲ့ဒီအပယ်လေးပါးကတော့မှရပ်ပစ်ရှိပါဘူးတစ်မျိုးတိုးသွားတာပါရှိတာရပ်ပစ်ရှိပါမှမဖြစ်လို့တဲ့ရပ်ပစ်ရှိပါလို့မှဖြစ်လိုက်ရင်စွမ်းရည်ရှိတော်လည်းပဲတရားသူသိကွင့်မရဘူးတရားသူသိကွင့်ရှိတော်လည်းပဲဘုရားတရားတန်ခါမပွင့်ပေါ်ဘူးနေအကျဉ်းချုပ်လိုက်အဲ့ကိုပါပါလဲဆိုတော့ရပ်ပစ်ရှိပါနဲ့နောက်တစ်ခုတိုးတာဟုတ်အကျဉ်းချုပ်လိုက်တော့လူမှန်နေရာမှာမဖြစ်ပဲရှိနေတာလူမှန်နေရာမှာမဖြစ်ပဲရှိနေတော့တရားသူတွေကိုရတဲ့နဲ့အချိန်ခါဖြစ်နေပါလဲဆိုမရတာရတဲ့နဲ့အချိန်ခါမှာကိုကမိစ္ဆာတိဖြစ်နေကိုကဉာဏ်ရင်မမီတာပဲဖြစ်နေတယ်တခါကိုကဉာဏ်ရင်မီပြန်တော့လဲဘုရားတရားတန်ခါပွင့်တဲ့ကာလမဖြစ်နေဘူးအသက်ရှိတဲ့နှစ်ကြီးတွေဖြစ်နေစသည်ပေါ့ဘုရားပွေဘုရားဖြစ်တာပဲ3ရွာနှစ်ဒီကာယုဏဖြစ်လက်ပစ္စံမိစ္ဆာဉာဏ်ရှိဉာဏ်မရှိတာဉာဏ်ရှိဉာဏ်လည်းဘုရားမပွေဆိုပြီးတော့ရပ်ပစ်ရှိပါအောင်အဲ့လိုဘုရားလေးဆိုတာပါเนาะဆိုတော့အဲ့လိုမျိုးနောက်တကားပါရှိသေးတယ်ဆိုတော့နဝအနုဘဗ္ဗနိရောဓ
นวันนิรุปานิบรมยาวิปัสสิโรสรอนุภวบวิหารอสินได้นิได้ตาภายในเนี่ยมะเลยสรแล้วก็ตบธรรมสันดุริยสันตัตติยสันสรุฏฐสันปัญจมสันสรสังเลวะเนาะอากาสานิสัจจนะสันวิญญาณิสัจจนะสังอากิสัญญานะสังเนวะติญญานะสินะสังสุภิโรสังเลวะไอ้สันชิบาจิตะนะภิโร ตบะตอนิวัตติญาณตินะตมะเดกะมาติญญาวิริยะนิโรธังอุปัตตังเนวัตติญาณตินะสังเลจ่อภิระขะจะเนาะติญญาวิริยะนิโรธังยောက်ปิเดไอ้โกမျိုးบ่ปรมาสันดุริยะสันตัตติยะสันสังเลမျိုးอ่ะอยู่ปาวัสระสันเลမျိုးอรูปาวัสระสันเลမျိုးဆိုชิမျိုးไอ้ชิမျိုးเนี่ยตะคาตบะตอนิวัตติญาณตินะตมะเดกะมาติญญาวิริยะนิโรธัง ไอ้โหลမျိုးရှင်မျိုးจ่อลงตัวတော့โกမျိုးไอ้โหลนี้เนี่ยอาภิญอนุปปวะวิหารอ่ะย่อมเลยဆိုလို့ချင်းอยีตุฤติဖြည်ๆตက်ๆเนี่ยปรมัสสัญญาตินะญาณะดูอทุติยสัญญาโจษามั้ยทุติยสัญญาเนี่ยดูอตริยสัญญาเนี่ยดูปสุฏฐสัญญาวิวังสัญญาญาณะปุพพะอรูปังสัญญาอากาตานิสัยนะวิญญาณนิสัยนะอากิสัญญาเนี่ยนิวัตติญาณสัญญา ရှင်မျိုးတို့အဲ့ကနေပြီးတော့တင်ညာဝီရိဒ္ဓနေရောဒရောက်တဲ့အချိန်အပြည့်ပြည့်အစဉ်တိုင်းနေသွားမယ်ဆိုရင်အင်္ဂမတဆင့်တဲ့တဆင့်မြင့်တဲ့မြင့်ရည်တဲ့ရည်ပြီးတော့အရေသွေးတွေတိုးတက်လာပါလိမ့်မယ်။နောက်နဝအနုဘောဗ္ဗအနုဘောဗ္ဗနဝအနုဘောဗ္ဗနေရောဒအစဉ်တိုင်းရှုပ်တယ်ဆိုတာ။ပရမဇန်ရရတဲ့ပုဂ္ဂိုလ်ကာမဂုဏ်တရားစိတ်မရှိတော့ဒုတိယဇန်ရရတဲ့ပုဂ္ဂိုလ်ကပီတိ
zan yare pokuwa atata patata chauk twa da ga yupa zan le ba ma tu zan de khu tuku ma chauk twa de ha le pyo pya arupa zan le ba ma akata ninsa yana pakhan go yauk la yin rupa tinya le chauk twa vinyan ninsa yana zan yauk la yin akin sinya yana akata ninsa yana tinya le chauk twa akin sinya yana zan so de yauk la yin vinyan ninsa yana tinya chauk twa Neva tinya na tinya na san su le neva san yau la yin agin sinya yana tinya chauk twa tinya vedita ni yora yau twa yin no tinya o vedana o chauk twa le da ga anupabba nirodha di guna pyo le san ko myo ha yau la yin belo taya le chauk pyo twa le a na le taya le chauk pyo twa la se myin twa le a lo ni ne ဒီကိုမျိုးကိုမျိုးကိုဟောထားတာရှိပါတယ်။နောက်ဖြစ်ရှုဖြစ်အောင်ရှုပွားတဲ့တရားကိုမျိုးလည်းရှိသေးတယ်။အဲ့ဒီကိုမျိုးကပါလဲလို့ဆိုတော့အတ္တပတ္တညာမရဏတညာအာရိပရိကုလတညာသဘာဝလောကေအနာပိတညာအနိစ္စတညာဒုက္ခတညာအနတ္တတညာပါဏတညာဝိဒကတညာဆိုတဲ့ဒီတညာကိုမျိုးလည်းပဲဖြစ်အောင်ရှုပွားတဲ့တရားဆို နောက်ဝေပြာချာနာခြင်းကိုမျိုးဆိုရလဲရှိတယ်တဲ့ဓာတုလူကတရားနဲ့တရားထက်ခံသဘောတွေမတူတဲ့အတွက်ဖတ်တာလည်းမတူဖတ်တာမတူတော့ဝိညာဉ်ခံစားချက်မတူခံစားချက်မတူတော့မှတ်သားချက်မတူမှတ်သားချက်မတူတော့အတွေးကောမတူအတွေးကောမတူတော့ဖြစ်ရှင်တဲ့ဆန္ဒတွေလည်းဖြစ်ရှင်တဲ့ဆန္ဒတွေဟာဆိုပရိဆန္ဒတွေမတူတဲ့အတွက်ဟိုသူကဖြစ်ပေါ်လာတဲ့ပူလောင်မှုသဘောတရားလည်း ဘူလာမှုမတူတဲ့ကြောင့်ဖွေရှာဖွေမှုလည်းမတူရှာဖွေမှုတွေမတူတဲ့အတွက်ဝင်ငွေလက်လက်ပိုင်းလည်းမတူဘူးဆိုတဲ့အဲ့လိုမတူပွဲပြားတဲ့တရားကိုမျိုးနဲ့မှတ်တာအဲ့တော့နောက်ဆုံးတော့ဒီကိုမျိုးကိုမျိုးမှတ်ထားတဲ့တရားတွေကဒီနေရာမှာအာလုံးအုပ်စုဆယ်ခုနေနဲ့ဒါမြတ်စွာဘုရားဟောကြားခဲ့တယ်နောက်တစ်ခါကျတော့အာရှိပြန်လုံးဆိုတော့ ဆယ်မျိုးအကြောင်းဆက်သွားကြအောင်ဆယ်မျိုးအကြောင်းဘယ်လောက်ရှိတုံးလို့ဆိုတော့ဆယ်မျိုးအကြောင်းလို့ဦးဇင်းတို့ဆက်ပြီးတော့မှတ်သားသွားမယ်ဆယ်မျိုးအကြောင်းကဘာလဲလို့ဆိုတော့ဘုဟုပကာရတဲ့နော်နာထကရဏဓမ္မတဲ့ နာထကရဏဓမ္မနာထကရဏဓမ္မကိုကိုရတဘောအလုံးကိုကိုရမတရားပါလေတဲ့ဆယ်မျိုးမှတိလာတဲ့မိမိတဘောအလုံး
ကိုကိုရမှာမိမိတို့ကိုကျင်းတဲ့ခရိုက်တာကိုကိုင်တာကောင်းအောင်မယ်တဲ့ကိုင်တာကောင်းအောင်အနုမတ်တေသူဝိဇ္ဇေသူဘုရားတတ်တာဝီတမရာယတိတ်တိတိတ်ခါပေသူအဲ့တော့ဘောပေါ်တခါတည်းအပြစ်ကလေးသေးတယ်ဆိုပြီးတော့မရှောင်လွှဲသွားပါနဲ့တဲ့သေးသေးအပြစ်ကလေးတွေမစင်းစားဟိုမလုပ်ပါနဲ့တဲ့သေးသေးအကုသိုလ်လေးလည်းမတွေးပါနဲ့နော်ဒါတိတ်ခါပေါ့တော့ဘုဒ္ဓတာသုဒ္ဓတရာသုဒ္ဓတန်နိစေယဘုဒ္ဓတရှိရမယ်ကြားမြင်များအဓိကတော့မှန်ကန်တဲ့တရားတွေပေါ့အာဒီကလျာဏမစ္စကလျာဏပရိယသနာကလျာဏအစလည်းဆုံးသုံးပါးလုံးကောင်းတဲ့တရားတွေမှာဘုဒ္ဓတများအဲ့ရတွေကိုဘုဒ္ဓဖြစ်ရှင်မလုပ်ရမလဲရာကျက်တဲ့နဲ့စာကျက်ထားရမယ်ဓာတာဝဆတာပရိစီတာနှုတ်မှာမကြကနာရွတ်ဆိုရမယ်မနတ္တနုပိကတာအာယုံမှနှလုံးပြုရမယ်ဒိဋ္ဌိယသုပိဝိတ္တာအယူစင်ကြောင်လည်းယူရမယ်။ဒါဆိုရင်တော့ဘုသူတဖြစ်ပါပြီ။ဘုသူတတိတာမိမိရဲ့ကိုယ်ကိုရာတဲ့။တီလာတိတာမိမိရဲ့ကိုယ်ကိုရာဘုသူတတိတာမိမိရဲ့ကိုယ်ကိုရာ။နောက်ဆုံးနောက်ဓမ္မ3ကကလျာဏမိတ်တာမိတ်ကောင်းဆွေကောင်းနဲ့ကြီးသွား။နံပါတ်4ကသူဝဆောဟောတိသောဝဆတ္တကရဏကရဏဓမေတမဏကရောတဲ့။မှန်ကန်တဲ့တရားတွေနဲ့ဆုံးမလာရင်နာဂမသားရမယ်ဓမ္မနံပါတ်4ကနံပါတ်4မှတ်သားမယ်သူဥစ္စာပြ။နံပါတ်5ကမိမိရဲ့မိတ်ဆွေတွေအတွက်ဆောင်ရွက်စရာကိစ္စများကိုကြောညွန့်ကျင်ကျင်မပြင်းမရအမြော်အမြင်ရှိဆောင်ရွက်မှုရှိရမယ်။မိတ်ဆွေကိစ္စနဲ့ပတ်သက်လာရင်ကြောညွန့်ကျင်ကျင်မကြမ်းမပြင်းမရအမြော်အမြင်ရှိတက်တက်ကြွကြွနဲ့ဆောင်ရွက်နိုင်စွာပြုလုပ်နိုင်စွာရှိရမယ်။အရာမိမိကိုယ်ကိုရမယ်တရားတွေနံပါတ်6ကအမှန်တရားပေါ်မှာယက်တည်ပြီးတော့မိမိတို့တင်ကြားတင်ယူနေတဲ့စာပေတွေပေါ်မှာဝမ်းမြောက်ဝမ်းသာရှိရနံပါတ်6နံပါတ်9ကပစ္စည်း4ပါးအတွက်လောဘမတက်နဲ့တဲ့စွမ်းသင်္ကန်းကြောင့်ပစ္စည်း4ပါးအတွက်လောဘမတက်နဲ့ရောင်ရဲတဲ့စိတ်ရှိရနံပါတ်10ကောင်းတဲ့တရားတွေဖြစ်ပေါ်စေဖို့ဆိုရင်အသက်ပါကြည့်စေစူးစမ်းအားထုတ်ဖို့ပြင်ဆင်ရမယ်နံပါတ်9တတိရှိရမယ်အဲ့ဒီတတိဆိုရမယ်နေဘက်ကတတိဆိုရင်ကျက်တဲ့တတိမျိုးရှိရမယ်ဘယ်လိုနေဘက်ကတတိမျိုးလဲလို့ဆိုတော့မိမိတို့အချိန်ကြာကြီးပြောခဲ့တာတွေအချိန်ကြာကြာကြီးပြုလုပ်ခဲ့တာဟုတ်နှစ်ပေါင်းတော်တော်ကြာကပြောခဲ့တာတွေပြုလုပ်ခဲ့တာတွေကိုကုသိုလ်တရားတွေကိုပြန်လဲမြင်စွမ်းနိုင်တဲ့တတိထက်ချက်မကွာတတိမျိုးရှိနေရမယ်ဒါကိုနေဘက်ကတတိလို့ခေါ်တယ်တဲ့နံပါတ်10မိမိတို့ရဲ့ပညာရက်တရားလဲအမခန်းရှိရမယ်နောက်ဆုံးပညာတွေအမျိုးမျိုးရှိတဲ့နဲ့လောကီပညာလောကုတ္တရာပညာတွေအမျိုးမျိုးရှိတဲ့အနေမှာဒုက္ခရဲ့ကုံဆုံးရနိဗ္ဗာန်ကိုရောက်တဲ့အထိခွင့်ဖောက်နိုင်စွမ်းရှိတဲ့အရဟတမေပညာမျိုးကိုရှိရမယ်။အဲ့ဒီပညာမျိုးသည်တကယ်ကိုနိဗ္ဗာန်ကြီးကပညာလို့ခေါ်တယ်။ဒီလိုပညာမျိုးတွေရောက်အောင်မိမိတို့ကအခုလိုပွားမှာသုံးချရမယ်။ဒါကတော့ကိုယ်ကိုရာတရား10ပါးလို့ခေါ်တယ်။အမှန်တန်ကျေးဇူးများပြားလွန်းလို့တဲ့ကိုယ်ကိုရာတရား10ပါးကိုမိမိတို့ဘဝမှာကိုယ်ကိုရာတရား10ပါးကိုပြည့်စုံပြား10ပါးအင်္ဂါလုံးထုတ်ပြလိုက်။နောက်ကကတိုင်း10ပါးသိညုံသင်တဲ့လူတွေတော့သိမှာပေါ့နော်။ပထဝီကတိုင်းအာဘောကတိုင်းတေဇောကတိုင်းဝါယောကတိုင်းဒီနကတိုင်းပိဋကကတိုင်းနောဟိတကတိုင်းဩဒတာကတိုင်းအာကာသကတိုင်းဝိညာဏကတိုင်းဆိုကတိုင်း10မျိုးရှိတယ်။ကတိနဆိုတော့သူကအဝိုင်းအဝင်းဝိုင်းလေးပါပဲနော်။အဲ့တော့နောက်တစ်ခါပရိညာယတရား10ပါးပရိညာတရား10ပါးဆိုအာရဏ10ပါးကိုပြောပြတယ်။ဒါကသကုပဇာရသောတာပဇာရခန္ဓာပဇာဇေဝမသကာယပဇာရရူပတ္တရခန္ဓာရသပုဒ္ဒပါဒသူအတွဲကြီးတယ်။သကုနဲ့ရူပယုံသူနဲ့ပြဆုံတဲ့ကတဒနာသူခိစ္စယင်သည့်စိတ်ကလေးမင်းဖြစ်ပေါ်လာမြင်ရမှာကုံဆုံးနေတာ။ဟောမြင်တယ်အရာတို့တကူမြင်တယ်မြင်သည့်စိတ်ကလေးစကုပ်ဉာဏ်စိတ်ဖြစ်ပေါ်လာတယ်။အဲဒီမြင်တဲ့စိတ်ကလေးမြင်ပြီးပုံစံချုပ်ပြောသွားတဲ့အနိစ္စဒုက္ခအနတ္တလက္ခဏာသဘောမျိုးတွေကိုသိရတဲ့ပရိယေသနာတရား10ပါးရှိတယ်သူအတွဲ။နောက်ပါဟာတပတရား10ပါးရှိတယ်။အရိတဲ့ပါဘယ်မှာလဲဆိုတော့မိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာမိစ္ဆာကမန္တမိစ္ဆာအာဇီမိစ္ဆာဇီဝမိစ္ဆာဝါမမိစ္ဆာတိမိစ္ဆာမိစ္ဆာသမารီမိစ္ဆာညာနာမိစ္ဆာဝိမုတ်တိဆိုပါတပတ်10ပေါက်တယ်ပြောပါတယ်အဲ့လို
ပေးစာစတေးစပါဒမဆေဘောပြောပြီးတော့ပါဟာနာဘာကိယပြီးပြီးဘုရားမှာဆုတ်ယောကြောင့်တရားဆုတ်ယောကြောင့်တရားဆေဘောလည်းပဲပြောပါဆုတ်ယောကြောင့်တရားဆေဘာဘာလို့ဆိုတော့ကာယဒုစရိုက်၃ပါးအနန္တိပါဒအရိဏန္တနာကာမိတ္တမေသာသာဝဇီဒုစရိုက်၄ပါးမုဒ္ဒဝရပိဒုနာဝဇပုဒ္ဒဝဇသမပလပနမနောဒုစရိုက် ဘေးစားပြောလာမေးစားတည်းကြီးဆိုတော့အနောဒုစရိုက်အဲဒုစရိုက်တရားအာကုသလကမ္မပဒတရားဆယ်ပါးလို့ပြောတယ်အဲဒီဆယ်ပါးဒီရူပဝါယဆုတ်ယပစ္စည်းကြောင်းနေပဲနောက်ထူးခြားလေးနှစ်တရားဆယ်ပါးတဲ့နောက်ထူးခြားလေးနှစ်တရားဆယ်ပါးဘာတွေလုံးလို့ဆိုတော့အဲ့အဲ့ဒါပြောင်းမြန်မှာကာယဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးမနောဒုစရိုက်၃ပါးကာယဒုစရိုက်ကပါဏတိပါဒကနေ ချောင်းအောင်မယ်ဝစီဝစီဒုကောဏတိပါဒအရိဏနာကာမိတ္တမေသာသာ၃ခုရှောင်းခြင်းပဲဝစီဒုစရိုက်၄ပါးရှောင်းခြင်းတာမုဒါဝါဒပိသုနာဝါစာပုဒါဝါစာသမ္မပလပနောက်တစ်ခါဘိဇာပြပါဒမေဇာတိဒါရီရှောင်းခြင်းတာရှောင်းခြင်းတော့ကုဏအကုသလကမ္မရပတရားတွေရှောင်းခြင်းတဲ့ကုသလကမ္မပလပတရားဆယ်ပါးဖြစ်သွားတယ်ဒါရီရဒီရီရှောင်းခြင်းတဲ့ပုဂ္ဂိုလ်ကဝိဒိတာပါခိယ ထူးခြားသောအကျိုးရှိသောတရားဖြစ်တယ်ဆိုပြီးဆယ်ပါးထုတ်ပြနောက်အရိယာမြင့်မြတ်တဲ့ပုဂ္ဂိုလ်တွေနေနည်းဆယ်နည်းကိုတခါတတ်ပြမြင့်မြတ်တဲ့ပုဂ္ဂိုလ်တွေနေနည်းဆိုတာဆယ်နည်းရပါတော့လို့ဆိုတော့တိပင်စင်ကဝိပ္ပိနာအင်္ဂါ၅ပါးကိုပယ်ရမယ်ကာမဂုဏ်စန္ဒဘောဓစန္ဒသီနမိတ်္တဥဒ္ဒစကုသဝစီကိသဆိုဒီ၅ပါးကိုပယ်တာကပင်စင်ကဝိပ္ပိနာ အဲ့ဒါဆိုအရိယာတွေကပယ်တဲ့တရားပေါ့နောက်တစ်မျိုးကအင်္ဂါ၆ပါးနဲ့ပြည့်စုံပဲဘာတွေလုံးလို့ဆိုတော့အင်္ဂါ၆ပါးကမျက်စိနားနှာခေါင်းလျာကိုယ်စိတ်ဒါတွေနဲ့သိရမယ့်အာရုံတွေပေါ့နော်နားနဲ့ကြားလာတဲ့အာရုံတွေနှာခေါင်းကနေရလာတဲ့အာရုံတွေမိမိချာပြားမှာရတဲ့မိမိကိုယ်နဲ့တွေ့တဲ့အရာတွေ စိတ်ကူးတွေဒါတွေနဲ့တွေ့လာရင်နေဝတ်သူ့မနောချွင်ချွင်လန်းလန်းကြီးနဲ့မိုးမမြင်တိမမြင်မဖြစ်နဲ့တနည်းအားဖြင့်လောဘအကုသိုလ်တွေမယူနဲ့ပေါ့တုံမနာနဲ့အဲ့ဒီအာယုန်နဲ့တွေ့ရင်ဒေါသစိတ်တွေထောင်းထောင်းမရနဲ့ဒေါသစိတ်တွေမယူနဲ့ဥပိ္ပကောတတိတံပစဉ်အမြန်ရှင်ပြီးတော့တိတ်လျူရှုနေအောင်ကောင်းတာတွေလည်းလွတ်လျူရှုနေမယ်ဆိုးတာတွေလည်းလွတ်လျူရှုနေမယ်အဲဒါဆိုမိမိတို့ကမွေးအဲ
အတန်နေမြင်လဲတဲ့မျက်စိအာယုံမြင်ခွင့်နေအလုံးလောကကြီးမှာစိတ်ချမ်းသာစရာဆိုလို့သိမရှိပါဘူးနော်တခါစိတ်ချမ်းသာစရာတွေများနေပြန်လည်းပဲပျော်ရွှင်မှုတွေလွန်ကဲသွားပြန်လည်းပဲဥပ္ပိတာဝိဆိုတဲ့တရားတွေလွန်ကဲသွားပြီးတော့ဟိုဘာ join နေပါဖြစ်သွားပြန်တယ်ဒုက္ခပြေးတယ်အဲ့အဲ့ဒါတွေကိုမိမိတို့တည်ငြိမ်တဲ့စိတ်နဲ့သတိတမ်းတွေထားလို့ချင်းလောကရန်တကွေမုံတိုင်းတွေ့လဲပေါ့လောကရန်တွေတွေ့လာတဲ့အခါဒုက္ခဝရတည်ငြိမ်တဲ့စိတ်နဲ့နေနိုင်မှတန်ကောင်းတယ်တို့မဆိုလို့ချင်းတော့လူလောကကြီးကလိုက်လို့မပြီးနိုင်ဘူးကောင်းတဲ့အာယုန်တွေဆိုတဲ့အောင်ညာအများကြီးရှိခဲ့တယ်အဲ့ဒါဆလင်ကတမဏကရဏပြည့်စုံအောင်ပဲနောက်ဧကရခတဲ့တတာရခိဏစိရတတမဏကရဏဟောဒီတစ်ခုတည်းနဲ့ပြည့်စုံအောင်တစ်ခုဆိုတာတတိပဲတတိကတော့ mindfulness က access မရှိဘူးပိုတယ်ဆိုတာမရှိဘူးဝရိယပိုတတ်တယ်တမာရိယပိုတယ်ပညာလွန်ခဲ့တာရှိတယ်သရတရားလွန်ခဲ့တာကြီးသရတရားဘယ်လန့်စ်မဖြစ်ရင်လည်းပေါင်းပညာတရားဘယ်လန့်စ်မဖြစ်ရင်ပြောင်းဝရိယတရားဘယ်လန့်စ်မဖြစ်ရင်ပေါင်းအကျိုးသရတာကောင်းတာသရကောင်းပြီးတော့ပညာမပါပြန်တော့လေ blind faith တဲ့သွားတာဘာလို့ဆိုတော့ worldly ပုံကိုကြီးဆိုရင်အဲသရတရားကောင်းပြီးမြတ်စွာဘုရားမျက်လုံးမမိတ်ဘူးကြီးညဘာမှကိုမလုပ်တော့အဲ့လောက်သရတရားကြောင့်သရတရားကောင်းလို့လည်း worldly မထင်ရောမြတ်စွာဘုရားတုဿဘာလအန္တဒီလိုပဲပြောတာပညာတရားကောင်းရင်လည်းအဲလူတွေကဘယ်လိုဖြစ်သွားတော့တချို့ကအတွေးကောင်းတယ်စဉ်းစားကြည့်ုံလေသာဓုခေါ်ရမလားပေရောသာဓုခေါ်တဲ့လူနဲ့အမြဝေရကုသိုလ်တူရဆိုဘာမှမလူတော့ဘယ်သာဓုပဲခေါ်နေမယ်ဆိုတာမျိုးပေါ့နော်ဒီလိုမျိုးအတွေးလွန်တာတွေဖြစ်သွားပြန်တယ်ပညာတွေလွန်ကဲပြီးတော့ကြီးညိုစရာရှာမရတဲ့လူတွေရှိသေးတယ်ဆိုကြတယ်လ
ตุยเปดันชื่อเปเปดันเนี่ยเบลอจิ้นชื่อมาบาจิญูมาဆိုပြီးတော့ไลฟ์ชาติတချို့အမ်ရန်ကုန်မှာရဟန်းလူတွေတယောက်ကအဲရန်ကုန်ဘုန်းကြီးညို့ဖို့ไลฟ์ကြည့်ရဆိုလားအဲ့တော့ဘယ်လိုဘုန်းကြီးမြို့မှာညို့မယ်ဆိုပြီးတော့သူ့ရဲ့ပေဒန်နေရှိရပါတော့ဝင်းကြီးရပေလို့တုတ်တာမလို့ပြီးတော့မှာစာတာတယောက်ချောပဲအဲ့ညို့ရဘုန်းကြီးမလို့ရညို့ရမလို့တဲ့ခါကျညို့ရမလို့တော့သွားပြီးတော့လောရတယ်ဆိုတာရှိသေ
ကြီးညိုစရာအကုန်တွေကိုလိုက်ရှာရင်တွေ့ကြမှာလည်းတွေ့လို့သာသနာတော်ကိုထမ်းသာသနာတော်ကိုထမ်းနေတာနဲ့ပဲကြီးညိုတိုက်တယ်အဲကြောင့်အဲမစိုးရင်ဆရာတော်ကြီးကိုမေးတယ်ကျုပ်လူကအာရှင်မြတ်ဘေးကြီးဆက်တော့ရလားဘုန်းကြီးကဘေးကြီးဆက်တော့မရဘူးစွန်းစားမှမစွန်းစားပြင့်နေမှာမလိုက်တာဘယ်လိုလုပ်ရတော့ဒီဒါနဲ့ပဋ္ဌာန်းတွေညွတ်ပြရတယ်အာရှင်မြတ်ဘေးကြီးဆက်တော့မရဘူးပြေကြီးဆက်ဆုပ်ရလည်းကောင်းတာပဲပဋ္ဌာန်းတွေရလည်းကောင်းတာပဲအဲ့တော့မြတ်စွာဘုရားတရားတွေကတစ်လုံးတစ်ပါးတစ်ခါကအကျိုးများတော့ဒါတွေကိုအဲသူကလေးလာဟိုအာလုံးကောင်းပါလေအာလုံးအစွမ်းတာပဲတစ်လုံးညင်းသောတရားတွေလည်းစွမ်းတာပဲအဲ့လိုမျိုးနောက်ဆရာတော်ဤသာနာဗလာတွေပြုမှလည်းပြန်တာအမလေးကွာငါသာနာပြုဖို့နေနေသော်လားငါလူမထွက်အောင်တော့ဘယ်နဲ့ကျူးစားနေတာအစိုးရဘုရားအစိုးရဝိဇ္ဇာဆရာတို့ရမင်းပြုတဲ့ခုခေတ်မှာသာသနာဝင်တန်းတွေမှာသာသနာဝင်မထမ်းတဲ့လူကများလားမြို့သူမြို့သားတွေဆိုဘယ်မှာလဲဘုန်းကြီးဖြစ်လို့လဲတောရွာတွေတောင်မှအခုအရင်တုန်းကတရွာ5ယောက်6ယောက်လောက်ဘုန်းကြီးဖြစ်နေတဲ့ရွာတွေတောင်မှ1ယောက်တော့ဖြစ်ဖို့မလွယ်တော့အဲ့လိုဆိုတော့သာသနာတော်ကြီးမှာထမ်းဆောင်နေရင်ပဲတိတ်တော့အညံ့ကြီးတွေတော့မရှိပါဘူးတကယ်လို့အညာကြီးနေရှိနေကြီးညိုနေအောင်ကြိုးစားမယ်တန်ခါကောင်အောင်ပြုကြောအဲပြောချင်တာကတော့တိတ်ပြီးတော့ပညာဉာဏ်တွေကိုယ်မျိုးသွားရတယ်ပဲကုသိုလ်ကရစရာတိတ်မရှိတော့တချို့ဆိုရင်တဘဝသာသနာဆိုဆောင်ကြီးဖတ်ပြီးတော့ဒီဆရာတော်ကြီးလိုမဖြစ်ရအောင်လားပေါ့တောင်မျိုးဆရာတော်ဘုရားကြီးလိုဒီလိုဆရာတော်ကြီးကတသာသနာမှာတဘာနှစ်ပါးပဲပေါ်တာခေါင်းကြီးကြီးတာ၅သိန်းတော့ရှိတယ်ဘယ်လိုလို့၅သိန်းတော့ဒီလိုဆရာတော်တွေဖြစ်နိုင်ပါ့မလဲပါရမီအမှုရည်နေရာရှိသေးတာဒါတွေကိုနားလည်ပြီးတဲ့ခါကျတော့တော့သာသနာတော်မှာကြီးညိုနိုင်စွမ်းရှိရမယ်ပညာတွေတအားမကွန့်ပြင့်နဲ့ကုသိုလ်မရတော့ပညာလွန်ရင်စွန့်သွားတတ်တယ်ကွန့်သွားတတ်တယ်ဒါကြောင့်ပညာပိုးတယ်ဆိုတာရှိတယ်နောက်ဝိရိယလည်းဒီလိုပဲရှင်အနန္ဒမထေရဆိုရဟန္တာပြောင်းသူဒါနဲ့ဈဉ္ဉံနေကြောက်မရအောင်နောက်ဆုံးကြမှာဝိရိယတွေပြန်ပြီးချော့ရတာရှိတယ်တဲ့နော်တော့တမာရီတွေဖြစ်လာရှင်မောကလန်တို့ဆိုတော့တမာရီပြီးတော့ငိုက်တဲ့ဖြစ်ကြီးရောက်သွားတော့ဘုရားထိတ်လန့်စီပြီးတော့မှတရားနာဖြစ်အောင်လုပ်ရတယ်ခုနှစ်ရက်တောင်ကြာအဲ့တော့ရှင်မောကလန်တို့ရှင်အနန္ဒာတို့စသည်ပေါ်တော့ဒီတမာရီတွေလွန်သွားလို့ဝရိယတွေလွန်သွားလို့တရားထုတော်မရဘူးဆိုတော့ဆရာတော်ကြီးတွေရဲ့သင်္ကေတတွေအများကြီးရှိတယ်ပေါ့မိမိတို့ကဒါပေမဲ့တတိကတော့ဘယ်တော့မှ never excess ဘိုးလုံးနဲ့ဆိုမှရှိဘူးတတိကလည်းရင့်ကျက်တဲ့တတိမျိုးဒါကြောင့်မလို့ဒီသာသနာတော်မှာကြည်ညိုတဲ့စိတ်တွေဖြစ်ပေါ်ရသရတတိသရပညာဝရိယတမာတိတွေကိုညင်မြောက်ရှိနိုင်ဖို့ဆိုတာဒီတတိဆိုတဲ့ main switch တကယ်ခလုတ်ကအရင်တော့ဒါကြောင့်တတိကတည်းကိုစွမ်းနိုင်တယ်နောက်တကစရုရာပတ်တိပတ္တနိပတ္တနံပတ္တိတာပညာအစဉ်ဉာဏ်ရှိပြီးရင်မိဝေဒနာကိုမိဝေသီခံဒနာကိုသီခံချောင်းညင်ဒနာကိုချောင်းချင်းပယ်ဖြောက်ဒနာကိုပယ်ဖြောက်တဲ့သရူရပတ္တိနာဆိုရရှိတယ်။နောက်ပဏ္ဏပစ္စကသစ္စာ။ကောင်းစွာပဲစွန့်ပြီးတော့အတီးဒီတော့အယူဝါဒတွေကိုစွန့်ရမယ်၊ထွေးရမယ်၊လွတ်မြေ့ရမယ်၊ပယ်ရမယ်။လုံးဝပြန်ပြီးတော့မယူဆွဲရတော့လောကကြီးမှာသမုဒိသစ္စာကိုဆွဲလန်းတာလည်းအများကြီးရှိတယ်။သမုဒိသစ္စာမှန်တော့မှန်တယ်ဒါပေမဲ့ဒါကြီးကသမုဒိသစ္စာပရဂျူရစ်အဆွဲလန်းသည့်ရောက်သွားလို့ချင်းဒုက္ခပေးတတ်တယ်။ဆွဲလန်းသည့်မရောက်စင်နဲ့နောက်တမောမှာတေသနာကာမေသနာကာမရှာမိညိုပဲပါဘဝရှာမိညိုပဲပါနောက်ဇမစိယပရေသနာဆိုပြီးတေသနာ၃မျိုးရှိတယ်အဲ့ဒါတွေကိုစွန့်ပေးရမယ်နောက်တကအနာဝိရသင်္ကပ္ပဆိုတာကာမသင်္ကပ္ပကာမဂုဏ်အတွေ့အကြုံပဲအဗျာပါဒသင်္ကပ္ပစိတ်ဆိုးစိတ်မစိတ်ရုပ်တွေကိုပဲနောက်ဝိရိယတင်ကပါသူများကိုညှင်းဆဲမယ်ဆိုတဲ့စိတ်တွေပဲစိတ်ကူးတွေစိတ်ကူးစိုးတွေကိုပဲပြပါနောက်ပတ္တရကအတင်ကာရ
no? Tatra ga dengara ya. Tadi ma uyoga sroda sana upatamisa uiradi. Sroda sana yau ni lah. Tatra ga dengara. Nah tu wimoda saja. Raga dosa mawa saja na wimoda. Raga ma segu do ano, dosa ma segu do ano, mawa ma segu do ano. Tahu tu wimoda saja. Tu wimoda saja. Raga raga dosa mawa pino asina mawa raga u. Piano dosa u yimya kapya. No, nak belom ama pi bolau raga dosa mawa di piano kapya raga. Tu wimoda pinya tu disemu dosa le. Disemuro hanya nijin a. Tada aria wada semuro aria le nijinu rumyo pi bolai. Tada. Tada niluswa le. Now, now demu a balai le sro. Semuro. Now upa di dalam gumyo swaje. Tanya gumyo ho de kuba marunga. Niora dengar dekuma, si ma obat itu apa gumyo so ikuku kena nungan piaga sama niora dengar ten semu pita pido obat itu apa nama semu leji de gumyo leji, nara ka abenya semu le, tama deji tuwe, mesa deji ya, suami tuara, tama deji yusi de pokwa, mesa deji suami tuara, aku tu pele pok, tama dengar apa seku sekang cuci de pokwa, mesa dengar apa itu suami si de, aku tu pele. Tama wasa sekarang sih dia kalau sekarang suhu perih, sekarang suhu swimming sih dia. Kalau kau sih dia sih, kalau suhu perih, aku tu perih. Tapi mumu kau sih dia macam ni lah, tapi mumu perih. Kau sih atau sih dia sih, kau sih macam atau tu ye, macam ni swimming sih dia. Kau sih dari sih tu, macam kau sih macam yang mulu perih. Kau sih tama di sih dia pokok, mangan dia tama di sih dia pokok, tama di macam dia dong lembu perih. Now, tama nyan na kongto nyan siya poku, men nyan siya poku, meisa nyan siya pere. Tama wimodi da ka, po nyan siya liwa, meisa wimodi wu pere. No? Hello, sobiyo. Kumyo semyo, zino, jima bo no. Tanga tengiri da ma hora. Paduwa hoa ro, unso lo. Sintari bautara hoa. Nyasabiyya, aise ma na, anna yu ni da. Nah, ini loh. Tapi saya biasa ada nama tibo di sehari umat apa ada. Saya kau bawa outside itu ada mandiri pada anak aman dari di semiori halai. Semiori halai itu taru taru dari pada men dari pada di yang ayam di tenggi di tugu hobian ni ni taru halai. Kalau biasa biasa jadi pada ye. Tak holeh dia awal, tu holeh dia abis, nolai dia le. Macam nolai dia lu sro, no? Abis tu ada nolai down sro. Yang suapnya asal mibu biro, abdi wudi yang dia ni nana, taman taman terbeli pak, dia aja terbeli, mahal ni dia awal tu mahal. Tawakah badi dori, wudi, oka benar nak hari, dah iya lah. Pihak orang mau bawa tawa ke hari pasal, yang ni dah umur belas hingga macam ni macam ni. Karena China pasal dari waktu hari, tapi pihak hari asal ni dia kan, yang ni dah mesti ada kita ada zaman tu. Kalau macam China pasal yang kedua, dia mana dah nak agak benar ni, dia dulu ni dia, tahu yang ni yang suruh dia tahu, yang suruh dia cina ibu dah kau kena. Kalau kau kena bila cina ibu dah hari dia, pihak hari dia pihak taru. Kolai deh, tuh je, no? Kalau tadi bodoh asalnya macam ni, ngapir aja, tapi juga ni anaknya ni no biro, dia anaknya di tenggiri tu aku kolai, jomyo. Kalau di tenggiri tu aku kol kolor, nak tahun lagi apa, no? Nak tahun lagi dia kerja tu, aku dulu di Jaya ni, Jaya biro, yang tahun lagi dia kerja tu, nak kerja apa? Rumah ni, mami buat apa ni? No, aku rumah ni, mami buat mana? Tiap sore tiap pagi tu, siapa tiap ni dong ni ngah cakap jangan ni yang nak cakap, no,
ကိုတကားဓမ္မပဒမှာပြောသလိုပဲကုန္ဒရာတိတိဆိုတဲ့အမျိုးသမီးကပြည့်စွာပါလဲဆိုတော့အဲတပိတ္တရာအာရတိတိကအဲ့လိုမျိုးဗုဒ္ဓမန္တန်သင်ယူကျင်တယ်နဲ့အဲဘိက္ခုနီဝိလာဗျာဏဖြစ်သွားတဲ့အကြောင်းပြောပြအခုလည်းဒီတရားတွေကိုသင်ယူလိုက်တာကိုယန္တာ၅ရတော့ပရိသံဗိဒာပတ္တယန္တာကြီးဖြစ်သွားတယ်တရားဆုံးပါဦးဇင်းတို့တော့တော်တော်လေးခက်ခဲတာနဲ့ကြုံသွားတယ်လို့ပဲထင်ရမယ်သာသင်သားရတော့မျက်စိတွေရောတော့အကုန်လဲအကုန်လိမ့်မလို့ထင်တယ်အဲ့တော့ဦးဇင်းနဲ့ပြန်ချုံးပြရလိမ့်မလို့ယူဆပါတယ်အင်္ဂါ၁ရက်ရှိတဲ့တရားအင်္ဂါ၂ရက်ရှိတဲ့တရားအင်္ဂါ၃ရက်ရှိတဲ့တရား၄ရက်ရှိတဲ့တရား၅ရက်ရှိတဲ့တရား၆ရက်ရှိတဲ့တရား၇ရက်ရှိတဲ့တရား၈ 9 10အဲ့ဒီဟောထားတော့၁ရက်ရှိတဲ့တရားမှာ၁မျိုးတည်းဟောထားတယ်၂မျိုး၂မျိုးတရားတွေကိုဘယ်တော့ဟောထားဆို35မျိုးဟောထားတယ်၁က၁၂က3535မျိုးဆို35မျိုးတည်းဘယ်နှမျိုးမှတ်မိတော့သမထဝိပဿနာဆိုတာလည်းဟောတာအဲတိက1မျိုး2က35မျိုး3ကတိကဓမ္မဆို3ကအမျိုး60ဟောတာ3အင်္ဂါ3ရက်ကအမျိုး60ဟောတာအမျိုး60တွေကဦးဇင်းတို့ဘယ်လောက်များမှတ်မိနိုင်မလဲနောက်4မျိုးစတုတ္ကဘယ်လိုမျိုးဟောတော့ဆိုစတုတ္ကကသမပညာตาရတော့အမျိုး50ဟောတာတိက1မျိုး2က35မျိုး3က60မျိုး4က50မျိုးအဲ့မဲ့စဉ်းစားကြည့်လေ9ကဘယ်လောက်တော့ပင်စကဘယ်လောက်ရုံးဆိုတော့ပင်စက26မျိုးဟောတာအဲ့တော့တိက1မျိုး2က35မျိုး3က60မျိုး4က50မျိုး9က26မျိုးအလုံးပေါင်း162မျိုးဖြစ်သွားတယ်162မျိုးတော့မှာနာမည်တွေနောက်တစ်ခါ9 6 9 8 9 10ဘယ်လောက်လဲ6က22မျိုး9က14မျိုး9မျိုး9မျိုးအင်္ဂါ22မျိုးရယ်14မျိုးရယ်7က17မျိုး9က6မျိုး10ရ6မျိုးအဲ့ဒီ22ရယ်14ရယ်17ရယ်6ရယ်6ရယ်ပေါင်းလိုက်ရင်အဲ့ဒါဘယ်လောက်ရမလဲ59မျိုးရတယ်အခုက162ရ59ရပေါင်းရင်221မျိုးရတယ်221အင်္ဂါရတာပေါ့အခုဒီတုတ်ကြီးမှာ221အင်္ဂါရတဲ့အခါကျတော့ကံဒီ221မျိုးနာမည်ချရေးရမှာ221မျိုးနာမည်ရေးရတယ်ကွာဒီတုတ်ကြံပြတဲ့ပုံကပြီးပြီအားလုံးမှရေးမနေနဲ့131ကိုချရေးလိုက်ရင်ကိုပဲအံ့ဩစရာဖြစ်သွားပြီ131မျိုးရဲ့နာမည်ကိုချရေးရင်ပဲအံ့ဩစရာဘာဖြစ်လို့လဲသမိုင်းပညာရှင်ဒေါက်တာတန်ထွန်းစာအုပ်တွေရေးတဲ့အခါမှာတမျက်နာတမျက်နာကိုမင်းတို့မီဘယ်နည်းရဲ့ဘာဖြစ်ခဲ့လဲနေဆွဲချရေးရတယ်ပဲစာအုပ်ကြီးတော့ပြီးသွားအချက်လက်မှန်ကန်ဖို့ရေးကြီးရတယ်131မျိုးသောအင်္ဂါတွေကိုရေးနိုင်လားပြန်ပြောမယ်ဧကတမ1မျိုးဒုက္ခဓမ္မ35မျိုးတိက္ခဓမ္မ60မျိုးသရုပ်ဓမ္မ50မျိုးပင်စကားက26မျိုးသတ္တစကားက22မျိုးတတ္တက14မျိုးအထက်က17မျိုးเนาะနောကက6မျိုးတတ္တက6မျိုးဆိုတော့အားလုံးပေါင်း221မျိုးရှိတယ်221မျိုးနဲ့ဗိဒက3ပုံမှာမေကွန်းပေါင်းမေကွန်းအများဆုံးဟောတဲ့တရားရှင်သာရိပုတ္တရာဟောတဲ့တရားတိယန္တရာရှင်သိရှင်သိဟောတံလို့ဟောတဲ့တရားဒီတုတ်တံမှာအကောင်းဆုံးပဲနဲ့ဒီတုတ်တံမှာဒီလောက်များတဲ့တရားကြီးဒီတုတ်တံတစ်ခုပဲရှိရဲ့တဲ့တော့ပိဋကသုံးပုံမှာအများဆုံးသောတရားအရေးအတွက်တွေကိုဟောတဲ့တရားဒီတုတ်တံတစ်ခုပဲရှိရဲ့သင်္ကေတိတုတ်ဘယ်လောက်များအံ့ဩစရာကောင်းနိုင်လဲလို့တော့ပိဋကသုံးပုံမှာအများဆုံးတုတ်တံကြီးကိုအချက်လက်အများဆုံးတုတ်တံကြီးကိုမိမိတို့ကလေ့လာတာအနေရောက်ရှိတော့တော့မသိဘူးဒီသင်္ကေတိတော့ကိုကြံပြုမဲ့လူတွေကဟမ်လေးရောက်တော့ရှိမဲ့ထင်ပါတယ်အဲ့ဒါညှိပြီးတော့လုံးလိုက်အဲ့နောက်တစ်ခုကတင်ပါတော့ပြအောင်မအဲ့121ကိုသူကမြတ်စွာဘုရားအင်္ဂါရက်တာ121မေကွန်းပေါင်း14,400ရှိတယ်14,400ရှိတယ်14,000ဘယ်လိုယူမလဲလို့တွက်ပြတဲ့ခါကျတော့ဧက1ကိုသူကနှစ်ခုယူမေယအဒုက္ခက
35 မြို့ ညနေ ညတော့ ဒုက အမေ ညရဲ့ အမေက 90 ယူတယ် 35 ကို ညနေ ညောက်တာ 90 ယူ 60 ကိုကြတော့ မေကွန်မောင် 700 ယူ အဲ့ဒါကြတော့ ဘယ်လို ယူလဲ တော့မသိ 700 ယူ 50 ကိုကြတော့ 200 ယူ ပြန်တယ် အဲ့ဒါကြတော့ ကိုလိုမျိုးဇာတ်တက်တာလည်းမဟုတ်ဘူးဒါတက္ကရာတွက်ပြတာအသေးစားပေါက်တွက်ထားမှာတော့ဧကတစ်မျိုးဒုက30ငါးမျိုး80ယူတယ်မေကွန်မောင်နောက်တိကတမ60ကိုကျတော့မေကွန်မောင် 23မျိုး3000ယူတယ်အားကြောင့်ယူရလို့တော့မသိဘူးနောက်အဲဆက်ကဆိုရှောက်မျိုး22မျို့3000နေရာယူပြန်နောက်တကတက်တက်က14မျို့68မျို့ယူတယ်ပြေကုန်ပါအထက်က12မျို့86မျို့ယူတယ်ပြေကုန်နောက်နဝက6မျို့54ခုယူတယ်တက်တက်က6မျို့ကြတော့60ဆိုပြီး ကျောင်းမျိုးချင်းတစ်ခုတူမဲ့ယူတဲ့အမျိုးက90လေးရှောက်တယ်အဲ့လိုပါတော့အဲ့ဒါကတော့ဒီကားလို့ပါတော့ဖွင့်နေမှာတယ်အဲ့လောက်ကြီးကြီးတော့30မလိုလောက်ဘူးတကယ်ကုသနော်အနှစ်ရှောက်အပြင်တော့ခုနကလို့1ရဲ့35ရဲ့ရှောက်10ရဲ့1က4နှစ်က35 3က60လေးရ96အဲ9က26 6က24 5က14 6က18 10ရဲ့6က6 10ရဲ့6အောင်းနေရ 21ကမှထွက်လာတဲ့မေကွန်မောင်1000နဲ့4000တကယ်လားနည်းနည်းတော့ဒါပြင်းလောက်ဒီလိုက်တွေ့တော့ခက်မှာပေါ့နော်ဦးစင်းတော့ဘယ်လိုသဘောကျတော့ဆိုတော့အခုနပြင်းမှရှိတဲ့တင်မျိုးနှစ်မှရှိတဲ့35မျိုးလောက်ကိုရရင်ပဲတော်တော်ဟုတ်နေပါပြီအားလုံးနေရာ22မျိုးရှိပါတယ်နောက်ရဟန္တာ900မေကွန်မောင် เนาะไอ้อမျိုးပေါင်းတော့တေအဲအဲ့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 အ
อาถุยนอปูพี่รออจูมะเลยมะโลขึ้นมาเลยเจนเนลูกนี่อ่ะตุษาตุเยี่ยมมาเนี่ยบาเนี่ยสอดายุเตชาบอกตอเรยอมะลุ้นไหนหนองๆขึ้นเนี่ยเนาะเนเน่ก็เลยไปขึ้นเดอุเซนเลยไปโหมะเนี่ยปริเนี่ยสาปูชะเนี่ยมาโหลิงาชอกหลอกดีปีเปลี่ยนลงไปแล้วชอกคนชื่อมาวาตะดาลูกเป็ดตัวเลยเนี่ยเตชาจะมะลุ้นไปไหนไล่ไปมากูก็เลยอาเมียวเชิงงงไงไล่ตาเนี่ยเว้ย ได้อยู่อเดเสบตัวไหนเลยแต่ไอ้เนี่ยนี่แหละวาตัวเลยไปเยอะมาเว้ยเนาะแต่แกนั้นลงมาส่วนเนี่ยแค่แค่อะไรป่าวอ่ะดีแล้วกูดีลูกชงยาทำมาแต่กระนั้นใช้จีซูจังชงยาเลยนะมีรู้อารมณ์ส่วนเนาะไม่ได้บอกตัวเราจีแล้วแบบเปล่าแต่กระนั้นใช้จีซูจังพี่นี่ก็ต้องมาเชื่อเลยมาส่งเรื่องต้องดันตะกุตึงกิริตะกุตึงยาเลยที่ตึงกิริตะกุตึงอารมณ์ดูหน้าเป็นมาตลอดว่าเรื่องกังจูเรียวสาวเนี่ย วิ่งเอาอันนี้วิ่งเอาเกี่ยวกับยี่ดีเมื่อมันไม่ได้เป็นเนี่ยเดียวสมัยนี้จะมาตัดใจเดือดรู้ตัวพยายามเชิงกลัวใจโดนอะไรเจ็ดเดือดด้วยที่ต้องโอ้จำอยู่ไม่พอกูเลยเลยเว้ยแต่แกกูคุ้นเส้นเปลี่ยนเปลี่ยนชนะได้เว้ยที่จะได้ลาบะแต่แกรู้คุ้นเส้นพองเลยไม่ได้ว่ะยาวแต่แกยิ้มไม่รู้ว่าคุ้นเส้นสีพองเส้นบ้านอุดรคุ้นคุ้นเส้นโอ้ดีน่าจะเป็นน่าจะเป็นสวยเนาะปีดว่ามาพอดี นั่นนับปัจจุบันเนาะนับปัจจุบันปีบีปอนเนาะอย่างนี้แกอ่ะเออพระมาบ้านเนี่ยนับปัจจุบันปีบีปอนอ่ะกูน้องปีดว่ามันเป็นยังไงปีดว่ามันปีดว่าอะไรอ่ะกูจะนึกขนาดนั้นไม่พอเนาะกูจงละยาวหนึ่งปีพระมาบ้านดูดีอ่ะปัจจุบันจงละดูดีอ่ะปีดว่าจงละตัดเดียวสุดท้ายกูจะนึกหน้าไปไหมเนาะน้าเต้นนั่นเสียชีวิตไอ้หน้าเนี่ยใช่มาสังเกตเราอย่างไหมไอ้สังเกตเรามามีมีรถตู้เดินอยู่ยี่บ้ากูจะนึกสิว่าเสด็จเรือดูเลี้ยงเอาเลี้ยงเราชีเด
ရေးပြီးတာကြောင့်ခံမှန်းကြီးက လူ 20 လောက်တော့
ye bi ni bi ye ni se de chi ni lo tin ma le a la ye ja ba yon la da la lo ye ni ba ai bi lo u zin lo a kon lo su bi lo daw da do ne ne a chi ho po ja ba u zin si le di set lo ya ba le ho de kan lan format ja ja sham ma a kon lo ti da u zin lo naw ta khu a ta ka do ne pat da lo di logo le u zin lo lou da chi ba le ကဘုရားတက်စုရဲ့ကျွဲတော်ဘုရားပဲပြောရမှာပေါ့နော်နောက်ပြီးတော့သုံးဖို့ကလလစ်တင်ထားအဲ့ဒီကလကရိယာလည်းနည်းနည်းဆွဲတာဥစဉ်ကြောင့်ဘုန်းကြီးတပါးဆွဲတာပါသူအင်္ဂလာအင်ဂျင်နီယာဘုရားဆွဲဘုံဘွေမှာကြပါအောင်ပြောကြပါအောင်ဆိုတော့အမျိုးမျိုးဝေဘာတော့ပို့တော့ကောင်းလာပါတယ်ပို့တော့ကောင်းတော့စိတ်တော့ချုပ်เสียတော့ကြည့်ဥစဉ်တော့ဒီပညာရည်ဒီပတ်တတ်ပါဘူးအဲ့လိုမျိုးအင်ဂျင်နီယာပညာရည်
တယ်ဆိုအောင်လည်းဒါအကြီးမမှန်းနိုင်တဲ့အတွက်ဦးဇင်းတို့တကယ်လို့များဝေဖန်ကြံပြုတဲ့လူတွေအများကြီးရှိပါတယ်တော်လည်းပိုကောင်းလာပါတယ်ဒီလိုကြောင့်ဝေဖန်ကြံပြုသလောက်ဒီလိုက်ပြီးတော့မပြင်းနိုင်နိုင်များရှိခဲ့ရင်ဦးဇင်းတို့တော်တော့ကောင်းနေပါပြီအဲ့ဒါနည်းနည်းဖွင့်လို့တိခါနားလဲပူပါလို့ဟောနားလဲပေးပါလို့တောင်းပန်ချင်ပါတယ်ဦးဇင်းတို့တက်ကတူအတွက်အဲလိုကိုတခုဟာဖရဲတဆူရဲ့ဒီကတော့ဘောကလန်လေးသုံးခုနဲ့တင်ထားတဲ့ပုံလေးကိုဆွဲထားပါလေ International Buddhist and Pali University ဆိုပြီးနေပြည်တော်ဆိုပြီးအဲ့မှာတော့မှအဲလွဲနေတာနေပြည်တော်လည်းစလုံးပေါင်းတဲ့က TAWKW တွေဖြစ်နေတာပေါ့အခုကာလကြီးမှာဥစဉ်တို့ဆောင်ရွက်ရတဲ့လူတွေတွေလည်းပဲ server တွေလိုက်တဲ့အတွက်အင်တာနက်ကျေစုတင်ပါလေဒီကာလကတော့တော့စိတ်ထားတော့တော့တမာတိတဲ့စာနဲ့ကအဝေးကြီးပါဘာလို့ဆိုတော့လှုပ်လို့လှုပ်လို့လှုပ်လို့နဲ့သတင်းနေရာလဲလှုပ်စိုက်ဆက်သွေးနေရာလဲလှုပ်ဟိုဥစဉ်တို့ဒီဘလောက်ခက်ခဲတဲ့ကျန်းစာတွေကိုငြင်းငြင်းတက်တက်နဲ့ဟဲ့လားအဝေးဘန်ခံမှုကြီးနဲ့လုံနိုင်ဖို့ဆိုတာတော်တော်မလွယ်တဲ့ကိစ္စပါဒါပေမဲ့ဥစဉ်တို့ကဦးဇင်းတို့ရဲ့လမ်းကြောင်းတစ်ကြောင်းကဒီမင်းစီဒီကနေ့ကြိတ်တစ်ခုလုံးကိုပြီးဖို့ဆိုတော့ဒီတားခက်ရှိတာကိုဦးဇင်းတို့နောက်တစ်ပတ်ဆိုပြီးပါပြီအဲ့ဒါကိုနောက်တစ်ပတ်ဆိုအကောင်းဆုံးအနေနဲ့အဆုံးသတ်စေချင်ပါတယ်လိုက်တဲ့လူပို့ပြီးတော့လိုက်ပါလိုက်ဖြစ်အောင်လေးပေါ့ပိတ်ပွဲလေးပါလေးအဲခဏလေးကတော့ဦးဇင်းတို့ဒီမှာအချိန်ကတော့7နာရီ46ဆိုတော့9နာရီတိုးတော့တိုးတော့မှာဦးဇင်းတို့ဒီသောသောကတော့တတတုတ်ကိုတင်မဲ့လို့စိတ်ကူးတော့ရှိတယ်နေပြန်မှာပဲအစ်စ်တင်လိုက်တော့မယ်လို့ရောနေပြီဆိုလို့ဆိုပြီးတော့တသုတ်သုတ်ဆိုနေပြန်သုတ်ကလည်းနေပြန်တရနဲ့လည်းမပြူနောက်နှစ်ရက်လောက်နဲ့ပူမှ၃ရက်လောက်တင်မှပြီးမယ်ထင်ပါလေ။နော်အဲ့မှာလည်းကျောင်းသားတွေက၄ယောက်ရှိပါပေါ့စာရေးတာ။အခုတော့တင်ကြီးတုတ်ကတော့အဲအကျန်းပြင်းအဖြစ်တော့ရေပုံရ85ရာခိုင်နှုန်းလောက်တော့ကြီးပါလေ information ရ။စာရေးမဲ့ပုံကူတွေလည်းမိမိတို့ရဲ့ကျန်းစာအကူအညီနဲ့ဆက်သွားရင်နော်ဒီ85ရာခိုင်နှုန်းတော့ဦးဇင်းရဲ့ information ရှိပါတယ်သုတ်တိုင်းပြည်လုံးရဲ့အဲဒီခုန68နေရာမျိုးတွေမှာဝါတတာတော့ရှိပါတယ်930နဲ့113တွေမှာတော့ရှင်းပြပြတဲ့ message ရှိပါတယ်အဲ့ဒီမှာတကယ်ဖတ်ပြီးတော့မြန်မာပြန်ဖတ်သူကသူအထောက်အကူဖြစ်ပါလိမ့်မယ်နော်ဒီနေ့ကတော့ဦးဇင်းတို့ရဲ့ရလက်ကတော့အနည်းချုပ်လိုက်လို့ရှိရင်မေဘုံပေါင်း14000ကျည်တဲ့ကျန်းစာရေးဦးဇင်းတို့တင်မိသွားတယ်221မျိုးသောအချက်လက်တွေတစ်ကနေ30ဒီပါတဲ့ဘုရားစာပေရဲ့နာမည်တွေဦးဇင်းတို့လေ့လာမိသွားတယ်ရှင်သာရိပုတ္တရာကြီးကဘုရားဉာဏ်ကိုပြုပြီးတော့ဟောတဲ့သုတ်တံပေးမလို့ဘုရားတီအတီးပြုတဲ့အတွက်ဘုရားဟောသုတ်တံလို့ခေါ်တယ်ဒီအမျိုးတွေကိုလေ့လာတဲ့အခါမှာအငင်းပွားမှုမလို့ပဲနဲ့တေချာဂယုဒစိုက်သတိလေးထားပြီးဆောင်ရွက်မှတ်သားပေးဖို့ဟာလိုပါတယ်ဗုဒ္ဓဘာသာသုတ်တံပဲဖြစ်ပါတယ်လို့မှတ်သားထားဖို့လိုပါတယ်နော်အဲ့ဒါလေးနဲ့ပဲဒီနေ့ကတော့ဒီတော့တောင်အဆုံးသတ်မှာဖြစ်ပါတယ်အဲ့တော့ပြန်ပြောမယ်ဆိုရင်ဧကဓမ္မ1မျိုးဒုကဓမ္မ35မျိုးတိကဓမ္မ60မျိုးသတုကဓမ္မ50မျိုးပိစကဓမ္မက26မျိုးစက်ကဓမ္မက22မျိုးတတကဓမ္မ14မျိုးအဋ္ဌကဓမ္မ17မျိုးနဝကဓမ္မက100မျိုးတတကဓမ္မ100မျိုးဆိုပြောတရား221မျိုးရှိပါတယ်အဲ့ဒီအနေနဲ့လို့အထက်ကဖွင့်ပြတဲ့မေကွန်းတွေကအဲတင့်မှာမေကွန်း2မျိုးဟို35မျိုးမှာမေကွန်း80 60မှာမေကွန်း700 50မှာမေကွန်း200နောက်20နဲ့မှအဲ6မျိုးမှာမေကွန်း300ဘယ်လိုဖြစ်သွားလဲမ
Megun Tong Nao. Now, Nasan Miuma, Megun Tong Nao Nia. Sandi Miuma, Goza Shi, Sadam Miuma, she says she. Sadam Miuma, she says she. Chow Miuma, Nazari, Chow Miuma, Chow Miuma, Megun Mong the Long Yong, she is, you know. And I take a hard papia has got it. And I live Tuesday, Gunga, they shall Mangana a few Yamava. Dara and a keto I put in it, allowed to see dining with me. Allowed you to see them light over on it. No, no, allowed you to light on the young Pima and so on it. D canani at a fentana, Missibau, and Nitara Abin Promise, you know. Pia de Aria, who lays up, Pia de Aria, who Mimi will say by Napa, she did a shame bar. The Gago, where Mimi Ugoya appeared. มาเต็มอยู่ซะบ่ครับบ่เปิ้ลเลยรู้สึกว่าคุณนูเยจုံด้วยเนี่ยได้คิดกาลาอีจုံด้วยเนี่ยได้อเนถาจำมาอีคุณนูตะเกษินาจิอู้กากังก้าวเนี่ยโดเปล่าเนี่ยดีกระบามาอสอซงโยคะอีอ่ะแหละเปี่ยวกวยตัวได้ไม่ใช่เป็นเนี่ยเชียจาซงกาลาที่กระบาโลกอยู่ทุกข์ไปเนี่ยถ้าจำมาอีเนี่ยปะทะดูเลยเป็นโยคะนี่ยาบาเลยต่อไปกันสักกับโยคะนรกครับ Now the car, the yoga jump, Uzino, Luria, said the year transportation here, in a Piacaripa, a lowly Piacayo in Paine, Luria, Wingwilly, Macano, Mapa, Macano, Napia Moody, Shibare, Pura the Maga, Bioras, Tone, a Chowla, the Mamma, Tona, Mapia, Napo, Lala, Chile, Pura the Maga, Treshe Barre. A young, a young Tauban Guinea book, Pura the Maga, the Piro. ဒီလိုမျိုးမြန်မာပြည်အတွက်ကိုဆင်းသင့်လုပ်နေတယ်ဆိုတော့အကြောင်းနဲ့တွေ့ရပါတယ်အဲ့ဒီတစ်ချိန်တည်းမှာမြန်မာပြည်မှာမငြိမ်ညွတ်မှုပေးရတဲ့ပုံတော့လည်းရှိတယ်ဗမာပြည်တပီတော့တိုင်းတာနဲ့ဟိုချိုးသူတွေပြည်သူပြည်သားတွေရဟန်းတန်ခါးတွေစေဝန်ကွဲမှုတွေပဲဥက္ကလာကြီးကဖြစ်နေတာဖြစ်တဲ့အတွက်ဒီစေဝန်ကွဲမှုဒီအားလုံးကုသိုလ်ပြားစရာအကြောင်းမရှိဘူးအားလုံးဘယ်သူမှနိုင်ဘာပေါ့
ကြိုးစားအားထုတ်နေရအမြတ်ဆိုတာကုသိုလ်အမြတ်တွေကိုဘဝမှာအမြဲတမ်းတန်ဖိုးရှိတဲ့အမြတ်ကြီးအောင်ကြိုးစားနိုင်တယ်ဖြစ်ပါတယ်ဒါပေမဲ့ဒီကြားထဲကငတ်ဖို့ရလားလားရှိတယ်ငတ်ရင်ဘုန်းကြီးနဲ့ပါခံနေမှာလေဘုန်းကြီးလည်းပဲငတ်မှာပဲဘုန်းကြီးကပူဆိုးတာပါတော့အဲ့တော့ဒုဗ္ဗေကဏကတည်းရောက်နေရှိတယ်နောက်တတ္ထန္တကလူတွေကမကျင်တတ်မှုတွေရှိနေတဲ့အခါမှာလူတွေလည်းကြားနေတဲ့အတိုင်းပဲဟိုအတေပြောက်တွေရပါတယ် loss of light ရှိတယ်ဒီနိုင်ငံတွေမကောက်တကဘာလုံးမှာလည်းကြုံနေရတယ်ခဏိဆိုသတင်းတွေအများတက်နေတာပဲဘယ်နိုင်ငံလဲမသိဘူးဂွာတီမာလာနိုင်ငံကမှအဲ့လိုဖြစ်နေတယ်ဟောအီသီယိုပီးယားလည်းဖြစ်နေတာပဲဆိုတော့ဒီဘုန်းကြီးတို့နိုင်ငံမျိုးတွေဖြစ်နေတာပေါ့နော်ဒီအဲ့လိုတွေဖြစ်နေတဲ့အချိန်ကာလကြီးမှာဦးဇင်းတို့ကအင်မတန်မှဒီအရှင်ရဲ့တန်ဖိုးကိုလေးစားလိုက်စမ်းပါအရှင်ရဲ့တန်ဖိုးပရိတ်တကိုးတွေမြတ်စွာဘုရားတကိုးတွေနဲ့မိမိရဲ့ယဉ်ထဲမှာကုသိုလ်တွေကိုအတင်းအားဖြည့်စမ်းပါမိမိဘဝအချိန်မီဝေးပြောင်းလဲသွားနိုင်တဲ့ changes ကအဲဒါမို့လို့ဒီလိုမျိုးဆိုးတဲ့ကာလကြီးဦးဇင်းတို့56နှစ်တည်းမှာမတွေ့ဘူးသေးဘူးလို့ပဲဆိုရတော့မှာပေါ့နော်အဲလိုဆိုးတဲ့ကာလကြီးတွေ့နေတဲ့ကာလမိမိတို့ကအဆိုးတွေအကောင်းပြောင်းနိုင်အောင်အကောင်းလည်းပိုကောင်းနိုင်အောင်လုပ်နိုင်တဲ့သူတော်ကောင်းတွေဖြစ်တဲ့စိတ်မျိုးဝေးကြပါအရှုံးမရှိတာကတော့ပြတ်စွာဘုရားတရားတော်တွေကိုနံဓမ္မကိုပြန်လို့နေဖို့ပဲเนาะဓမ္မကိုပြန်လို့နေသမျှကာလပတ်လုံးဘေးလူကရှုံးနေဆိုရင်လည်းမရှုံးပါဘူးဦးဇင်းတို့မြတ်နေတာပါပဲဒါကြောင့်မို့လို့အရှုံးမရှိတဲ့လူသားတွေဖြစ်ဖို့ပဲဗုဒ္ဓမြတ်စွာရဲ့တရားတော်တွေအာရုံပြုပြီးတော့မိမိတို့ကိုယ်စိတ်ငြိမ်းချအောင်ဆောင်ရွက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဆုတောင်းပေးပြီးဒီနေ့သံဃာတိတို့ပို့ချချက်ကိုဒီကုန်းရှုံးလာပါတယ်အားလုံးသောသူများပေးအန်ဒရယ်ဆိုးဒီမှာသူကင်းပြီးတော့ကိုယ်စိတ်နဲ့ပြချမ်းသာချမ်းသာတဲ့ရွယ်ဆောင်တယ်မြတ်သူတော်ကောင်းများအသီးသီးဖြစ်ကြပါစေ ဆရာတော်ကြီးနဲ့တကွာတရားချစ်ခင်ပါရမီရှင်အပေါင်းတို့ခင်ဗျာနိဂေတေသနာနဲ့ဓမ္မဗရလေးလာမှုသင်္นาน58ရမြောက်နေ့သင်္นานအားအောင်မြင်စွာပြီးဆုံးခဲ့ပြီဖြစ်ပါသည်ခင်ဗျာတို့ဖြစ်ပါ၍ဗုဒ္ဓသာသနာစိတံဒိဋ္ဌတု၃ဉ္ဇဉ်ရွတ်ဆို၏သင်္นานအားရုပ်သိမ်းပေးပါရန်၄မျက်ရိုသေးစွာလျှောက်ထားအပ်ပါသည်ခင်ဗျာ
Buddha Buddha Dharana Sila Dejadu Buddha Dharana Sila Dejadu Buddha Dharana Sila Dejadu Da, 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 da,